အားလုံးပဲမင်္ဂလာပါဗျာ Cooking For You T.H.A YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့စံပြားကြော်ပြုလုပ်နည်းလေးကိုမျှဝေပေးတော့မှာဖြစ်ပါရဲ့ဗျာစံပြားကြော်ပြုလုပ်ဖို့အတွက်လိုအပ်တာတွေကတော့စံပြားမုံလာဦးနီကိုက်လံကျက်သွန်ပြူကျဲဦးနဲ့တရုတ်နန်နန်တို့ဖြစ်ပါတယ်ဗျာကျွန်တော်ကအသားကိုတော့ဝက်သားကိုအသုံးပြုပြီးတော့ကြုံမှာဖြစ်ပါတယ်နှစ်သက်ရအသားကိုအသုံးပြုပြီးတော့ကြုံလို့ရပါတယ်ပထမဆုံးအနေနဲ့ဆန်ပြားတွေကိုပေါ့နော်ကျွန်တော်ဗီဒီယိုမှာပြထားသလိုမျိုးကြာညို့လို့လည်းခေါ်တယ်ပဲငံပြားရဲ့အနောက်လို့လည်းခေါ်တယ် ABC ပဲငံပြားရဲ့အနောက်အနည်းငယ်ကိုထည့်ပြီးတော့ရောသမမွေသွားအောင်နေပေးရမှာဖြစ်ပါတယ်ဗျာဆန်ပြားနဲ့ပဲငံပြားရဲ့အနောက်တို့ကိုရောသမမွေသွားအောင်နေပေးပြီးသွားပြီဆိုရင်တော့ဆန်ပြားကြော်ကြို့ဖို့အတွက်ဒေဝိုးထဲမှာစီအနည်းငယ်ထည့်ပါမယ်စီပူလာပြီဆိုရင်တော့ကျက်သွန်ပြူနုံနုံဆင်းထားလေးကိုထည့်ပြီးတော့ကျက်သွန်ပြူလေးစီတက်ပြရမှာဖြစ်ပါရဲ့ဗျာခဏလောက်ကျက်သွန်ပြူလေးတွေကိုမှွေပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကြက်ဥတလုံးဖောက်ထည့်ပါမယ်ကြက်ဥကိုတော့ကျွန်တော်တို့ချက်ချင်းမမှွေပါဘူးဗျာကြက်ဥအဖက်လေးတွေရအောင်ပေါ့နော်ခဏလောက်လေးစောင့်ပြီးတော့မှွေပေးရမှာဖြစ်ပါရဲ့တကယ်ချင်းတို့ရေကျုပ်အဖက်လေးတွေဖြစ်သွားအောင်ခဏလောက်မှွေပေးပြီးရင်တော့အသားလှီထားတာကိုထည့်ပြီးတော့အသားတုံးလေးတွေအနည်းငယ်လောက်ကျက်သွားတဲ့အထိဆက်ပြီးတော့မှွေပေးရမှာဖြစ်ပါရဲ့ဗျာအသားတုံးလေးတွေအနည်းငယ်လောက်ကျက်သွားတဲ့အထိမှွေပေးပြီးသွားပြီဆိုရင်တော့အတင်လှီထားတယ်ပေါ့နော်ကျွန်တော်တို့မုံလာဦးနီနဲ့ကြိုက်လံကိုထည့်ပြီးတော့အသီးနှံလေးတွေလည်းနည်းနည်းလေးအယောင်လေးပြောင်းပြီးတော့ကျက်သွားအောင်မှွေပေးရမှာဖြစ်ပါရဲ့ဗျာကျွန်တော်အခုကြော်မှာအချိုကြော်လေးဖြစ်ပါရဲ့ဗျာနော်တငယ်ချင်းတို့အနေနဲ့ချင်စက်လေးကြော်ချင်တယ်ဆိုရင်ဒီနေရာမှာမြေုပ်သေးလေးနုံနုံဆင်ပြီးတော့ထည့်လို့ရပါတယ်တံမြာသေးလေးလည်းညှစ်လို့ရပါတယ်ဗျာနော်ပြီးသွားရင်တော့ကျွန်တော်တို့ရေလေးအနည်းငယ်ထည့်ပါမယ်ရေလေးထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အရာသာလေးထည့်မှာဖြစ်ပါရဲ့ဗျာလက်ဖက်စားစွန်းနဲ့ကျက်သားမုံတစ်စွန်းစားစွန်းတစ်ဝက်အချိုမုံစွန်းတစ်ဝက်တကြားစွန်းတဝက်ထမင်းစားစွန်းနဲ့ပဲငံပြားရီစွန်းတဝက်ခန့်ခရုစီထမင်းစားစွန်းတစွန်းခန့်တို့ထည့်ပြီးရောအရသာရီအားလုံးရောသမမှွေသွားအောင်မှွေပေးရမှာဖြစ်ပါရဲ့ဗျာတကယ်ချင်းတို့အနေနဲ့ကျမ်းမာရီလိုက်စားတဲ့သူမျိုးလို့ကြက်သားမုံတွေအရှုံမုံတွေမသုံးညုံဆိုလို့ရှိရင်လည်းမသုံးဘဲနဲ့ပြုတ်လို့လို့ရပါတယ်ဗျာအရသာရီအားလုံးရောသမမှွေသွားအောင်မှွေပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ပဲငံပြားရီအနောက်နဲ့နေထားတဲ့ဆန်ပြားကိုထည့်ပြီးရောဆန်ပြားရီအရသာရီအသီးနှံတွေအားလုံးရောသမမှွေသွားအောင်ထပ်ပြီးရောမှွေပေးရမှာဖြစ်ပါရဲ့တကယ်ချင်းတို့ရေဆန်များထည့်ပြီးတော့မှွေတဲ့အခါမှာဆန်များဘက်ဒီအပိုင်းပိုင်းပြက်ပြက်ဒီဖြစ်မသွားအောင်တေချာလေးဂရုစိုက်ပြီးတော့မှွေပေးအောင်ရှိပါတယ်တကယ်ချင်းတို့ရေနောက်ဆုံးမှာတော့တရုတ်နန်နန်လေးအနည်းငယ်ထည့်မယ်ငရုကောင်းမုံလေးအနည်းငယ်ပောက်ပြီးတော့အားလုံးရောသမမှွေသွားအောင်ခဏလောက်ထပ်ပြီးတော့မှွေပေးလိုက်မယ်ဆိုရင်တော့စားခြင်းစုပ်ပွဲဆန်များကြော်ဟင်းပွဲလေးကိုရရှိပြီးပဲဖြစ်ပါရဲ့ဗျာကျွန်တော်မျှဝေပေးလိုက်တဲ့ဆန်ပြားကြော်ပြုလုပ်နည်းလေးဟာအချက်ပြုတ်ကိုဝါသနာပါတယ်ကျွန်တော်ရဲ့တငယ်ချင်းတွေအတွက်အကျိုးတစုံတရာရရှိစေမယ်လို့မျှော်လင့်ပါတယ်ဗျာအခုလိုမျိုးဟင်းချက်နီဗီဒီယိုလေးတွေကိုအမြဲတမ်းလေ့လာနေတဲ့ဆိုရင်ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အားလုံးဖိတ်ခေါ်လိုက်ပါတယ်ဗျာကြည့်ရှုပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ဗျာနောက်ထပ်တင်မယ့်ဟင်းချက်နီဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာ